ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ Gucci YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေဒီတစ်ခါမှာတော့ပရိသတ်တွေအတွက်စာရေးသူခွန်ရေးသားထားတယ်မောင်ရီကနေကန်နေကလူစာစဉ်အမှတ်910ကိုတင်ဆက်ပေးကြပါရစေအစီအစဉ်လေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လေးလုပ်ပြီးတင်သမျှဗီဒီယိုတွေကိုအချိန်နဲ့တပြေးညီသိရှိစေဖို့အတွက်ဘေးနားအနုတီဘဲလေးကိုနှိပ်ထားပေးဖို့လည်းတောင်းဆိုကြပါရစေကျမကတော့အစီအစဉ်တင်ဆက်သူဟိမကူကူဖြစ်ပါတယ်မောင်ရီကကစိတ်ကိုစရာမရှိတဲ့နေ့တွေမှာဆရာတော်စီမှာပညာသင်ယူလိုက်မိဘအလုပ်ကိုဝိုင်းပြီးတော့ကုလုပ်ပေးလိုက်နဲ့မအားမလက်ပဲဖြစ်နေပါရဲ့အခုတခါမှာတော့မောင်ရီကဆရာတော်နဲ့အတူကံလာရွာမှာရှိတဲ့ရှေးဟောင်းစည်ကြီးလေးမှာကိုယ့်ရဲ့အထိတ်ထန်ဝင်ရမှာဖြစ်ပါရဲ့ကံလာရွာကတာလုံးရွာနဲ့အတော်လေးကိုဝေးကွာပါရဲ့အဲ့ဒီရွာမှာရှိတဲ့ကိုရောင်ပြေးစည်ကြီးလေးကတော့အထိတ်ထန်ဝင်တဲ့သူတွေများပြားလာပါရဲ့တောင်ထိပ်မှာတီးတန့်တည်ရှိနေတဲ့စိတ်ငြိမ်အေးချမ်းတဲ့အချက်ဖြစ်ပါရဲ့ကံလာရွာလေးကအင်ကြီးတရားခန္ဓာရှိတဲ့ရွာငယ်လေးပါ။လိမ္မော်ကိုအဓိကထားပြီးတော့စိုက်ပျိုးပါရယ်။ရွာရဲ့မြောက်ဘက်မှာလည်းတရွာလုံးအဓိကထားပြီးတော့သုံးတဲ့ဆက်နေရသည့်ရေကန်ကြီးတစ်ကန်ရှိပါရယ်။အဲဒီကန်ကြီးရဲ့မှာငားလေးအလွန်ကိုပေါ်ပါရယ်။ကံမောင်ပပလေးမှာထိုင်ငုံတန်းကလေးများမနီးနဲ့မဝေးပြုတ်လောက်ထားပါရယ်။စုရီမွန်ကလည်းကံလာရွာရဲ့သမီးပြို့တူပါ။စုရီမွန်ရဲ့မိဘတွေကတော့အတော်အသင့်ကျွဲဝါးတာကြောင့်တူရီသောသမီးလေးစုရီမွန်ကိုမြို့ချောင်းပို့ပါရယ်။တရွာလုံးမှာဆယ်ရန်အောင်တဲ့သူကတော့စုရင်မတယောက်ထဲသားရှိပါရယ်။ဒါကြောင့်သူမကမိမိရဲ့ရွာတိုးတက်ဖို့အတွက်ပညာကိုကြိုးစားသင်ယူပြီးရွာမှာကျောင်းဆရာမလေးပြန်လုပ်ပါရယ်။စေနာနဲ့အသင်ပြကောင်းတဲ့စုရင်မကိုတရွာလုံးကချစ်ခင်နှစ်သက်ကြပါရယ်။ဒါကြောင့်သူမရဲ့မိဘနှစ်ပါးလည်းအလွန်ကိုမှမျက်နှာပွင့်ပါရယ်။တမောတန့်ရင်ညီသမီးလေးရှိလို့သားလေးကျုပ်တို့ရဲ့ရွာမှာပညာကြီးတိုးတက်လာရတာအေး။ညီသမီးလေးလိုမျိုးဒီရွာမှာပညာတတ်တဲ့အများကြီးရှိစေချင်လိုက်တာ။ကျုပ်သမီးလေးကြောင့်ကြီးပဲမဟုတ်ပါဘူးအေးမိဘတွေနဲ့ကလေးတွေရဲ့စီကန်းလိုက်နာပေးမှုတွေကြောင့်ရွာကြောင်းလေးကတိုးတက်လာတာပါဘလို့ပဲဖြစ်ဖြစ်ပါကွယ်ဆရာမလေးကြောင့်ကျုပ်တို့ရဲ့သားသမီးတွေအသိပညာအတတ်ပညာဗဟုသုတတွေတိုးလာတာဆရာမလေးကိုကျေးဇူးတင်လို့လို့ပါဒီမှာကျုပ်ကလေကျုပ်ရဲ့ချမ်းလေးထွက်တဲ့အသေးနံလေးတွေဆရာမလေးကိုလက်ဆောင်လာပြီးတော့ပေးတာဟေးအာနာဆရာရဲ့ဖွာသိမ့်ရဲ့အာနာဆရာမဟုတ်ပါဘူးမိမောတန်ရဲ့ဆရာမလေးပြန်လာရင်လေအိမ်ကိုအလဲလာခဲ့ဖို့လေပြောပေးုံနော်အင်းမဖတ်သိရင်ကျုပ်ပြောလိုက်ပါမယ်တော့အေးအေးဒါဆိုလေကျုပ်ပြန်ပြီနော်မိမတန်ကြီးဖတ်သိကချင်းနှောင်းလေးအပြေးနဲ့ခြံထွက်သေးနန်းလေးကိုလာပေးပြန်ပါတယ်ဖတ်သိမှမဟုတ်ပါဘူးတရားလုံးမှရှိရဲ့သူတွေကဆရာမလေးရီမွန်စီကိုမကြမကြဟင်းစားတွေလည်းလလာပြီးတော့ပို့ပေးတာကြောင့်စွရီမွန်တို့ရဲ့အိမ်မှာအများတန်းဟင်းစားတွေပြက်လက်တယ်ဆိုတာမရှိပါဘူးရီတန်ကြီးဝေးအရီတန်ဒီမှာအကြီးတန်းတို့စားဖို့အတွက်ကျုပ်ကန်တဲ့ရည်ဖန်လာတဲ့လက်လက်ဆက်ဆက်ငါးလေးတွေဒေါ်မတန်ကတင်းဆဲလို့တော့မပြီးသေးပါဘူးဖိုးဆောင်ကငါးရဲကြီးကင်ပြီးတော့ဟင်းစားလာပေးပြန်ပါတယ်ငါဒီမှာဖိုးဆောင်ရေအိမ်မှာဟင်းစားတွေများနေတယ်အဲ့ဒါတော့ရင်အတွက်ယူသွားလေဖိုးဆောင်ကျုပ်အတွက်ကလည်းတီးတန့်ရှိပါတယ်အကြီးရဲ့ဒါတကယ်ဆရာမလေးနဲ့အကြီးတို့စားဖို့အတွက်တီးတန့်ကိုလာပြီးတော့ဖမ်းပြီးပေးတာအေးပါဟဲ့ကျေးဇူးနော်ဖိုးဆောင်ဒီငါးလေးတွေချက်ပြီးတော့စွန့်ချက်လေးပို့ပေးမယ်ကိုယ်တို့ထပ်တူရပါစီနော်ဖိုးဆောင်တာရူပါအကြီးတန်းကဲဒါဆိုရင်ကျုပ်သွားလိုက်အောင်မယ်နော်ငါရဲကြီးနဲ့ထွက်သွားတဲ့ဖိုးဆောင်ရဲ့နောက်ကျောကိုကြည့်ပြီးအိမ်ထဲကိုပြန်ဝင်လာခဲ့ပါရယ်ညနေခင်းကြောင်းစင်ချိန်ဖြစ်တာကြောင့်ရွာထိပ်မှရွာဝင်လမ်းလေးအထိခလေးတို့ရဲ့ပျော်ရွှင်စွာအော်ဟစ်ဆန်တော်တန်းလေးလွှမ်းခြုံသွားပါရယ်မြို့နယ်ဝေးတဲ့အဲ့ဒီအချက်လေးကတော့ကြောင်းစရာမမြဲပါဘူးစုရင်မတယောက်သားကြောင်းစာရီတင်ပေးပါရယ်ဆမိုင်မင်္ဂလာပါဗျာဟေးဟေးကလေးရင်နဲ့ပြန်လာတဲ့အချိန်မှာအရှိယာနေကာယာကြီးလာရက်နေတဲ့လူ၃ယောက်ကြောင့်စွရင်မွေရဲ့ခြေလမ်းတို့တုံငနေရက်သွားပါရယ်။အဲ့လူတွေစီကနေအရက်နံကလေးသူ့ရဲ့နှာခေါင်းထဲမှုန်နေအောင်ဝင်လာပါရယ်။ကလေးတွေကလည်းသူမရဲ့အနောက်မှာသွားရက်ကြပါရယ်။ငါရှိယာနေဖဲ့နော်။စံပွားကြောမြင့်ဝင်းဖေးကလေးတွေအကုန်လုံးရှင်တို့လန့်ကုန်ပြီ။မဖဲ့ဘူးမဖဲ့ဘူး။ကလေးတွေလန့်မှာမကြောက်ဘူး။ဆရာမလေးလန့်မှာပဲကြောက်တယ်။ဟဲ့ဟဲ့ဟုတ်ဘူးလားကြောမြင့်ဟုတ်ပါဟုတ်ပါရှင်တို့ဖဲနော်ကလေးတွေအချိန်ကြီးပြန်မရဘူးဆိုရင်တို့ရဲ့မိဘတွေစိတ်ပူနေလိမ့်မယ်ဆရာမလေးရလေဒီကလေးတွေကိုအရင်ပြန်ခိုင်းလိုက်ပေါ့ကိုများတို့ကံမမှာသွားထိုင်ရအောင်လीနော်နော်အမှုသမားကြော်မြင့်ရဲ့ရီးတဲ့တဲ့စကားတွေကြောင့်စွရင်မွန်ရဲ့ထော်သားတွေထောင်းကနေထားသွားပြီမဲ့လေကလေးတွေလမ်းမှာဆိုတာကြောင့်သူမလည်းပြန်ထင်းလိုက်ပါတယ်ရှင်တို့ဖဲနော်ကိုလံကိုသွားပါသူများနှောက်ရမပေးပါနဲ့ဖဲဦးဆရာမလေးကိုချစ်ချစ်တမီးလေးရှင်မဘာလို့ရက်နေရလဲ
ခလန်လန်ကနေသူရဲ့ဘက်ကိုလာနေတယ်သူမရဲ့ဖခင်ကြောင့်သူမလည်းဝမ်းသာသွားတယ်လို့စံပွားတို့အုပ်စုတို့လည်းပြောနေတဲ့စကားတွေရက်သွားပါတယ်ဟဲ့ဘေးဟိုလေတမီးကိုကိုစံပွားတို့အုပ်စုကရှေ့မှာကာစီကာစီလုံနေလို့စွေမွန်ကဖခင်ဖြစ်သူကိုတိုင်ပြောလိုက်ပါတယ်မင်းတို့တွေဘာကြောင့်ငါတမီးကိုနှောက်ရှက်နေကြလဲဟိုလေကျွန်တော်တို့ကဆီယာမလေးပြန်လာတာမြင်လို့နှုတ်ဆက်တာပါဦးလေးကောင်ရမလို့ပါဘူးနင်တို့လိုအမှုသမားတွေငါတမီးအနာတော့မလာခင်နဲ့သွားကြသွားကြဟုတ်ဟုတ်ဦးလေးကောင်တုံယောက်သားလေးရီတဲတဲနဲ့သူမရဲ့အနာအနီထွက်ခွာသွားပါလေဖခင်ရောက်လာလို့သာကြော်ပါတော့တယ်မဟုတ်ဘူးဆိုရင်တော့ဒီကောင်နေဘလောက်တောင်မှရစ်ကြအောင်လည်းမသိပါဘူးလာသမီးပြန်မယ်ဒီကောင်နေနောက်တစ်ခါဆိုလက်သေးစာကြည့်ပြန်မယ်လာကလေးတို့သွားကြမယ်ကလေးများနဲ့အတူအိမ်ကိုပြန်လာခဲ့ကြပါတယ်တော်မော်တန်ကတော့သမီးလေးကိုစိတ်ပူနေရကြအောင်အင်းရှိမှထိုင်ဆောင်နေပါတယ်သမီးလေးပြန်လာတာမြင်မှစိတ်ချမ်းသာသွားပါတယ်ဒီနေ့ကတော့စနေနေ့ဖြစ်တာကြောင့်ကြောင်းလဲပိတ်တဲ့အတွက်စွရင်မတရားမျိုးကိုသွားဖို့အတွက်စီစဉ်ပါတယ်။သွားနေကြလဲဖြစ်တာကြောင့်မိဘတွေကိုလည်းစိတ်ချစွာသွားခွင့်ပြုပါတယ်။ညာ6နာရီအောင်ထိုးနေပြီ။တော့တမီးပြတ်မလာသေးဘူး။သွားရှာကြည့်ပါဦးကိုကောင်းရ။အေးပါငါလက်ထည့်သွားကြည့်ကြည့်လိုက်အောင်မေ။ငါတမီးလည်းခုလိုမျိုးမနောက်ကြဘူးပါဦး။ရှင်မြ мян သွားတော့မြပြရောလည်းမြ мян လည်းပြန်လာအောင်အကျိုးကြောင်းလေးမသိရတော့စိတ်ပူတယ်။ကိုမကောင်းမလက်ထည့်ကိုခတ်တတ်တလေးထွက်သွားပါတယ်။တိုင်းမဲ့လည်းလန်ထိတ်မှာလူသူရှင်းနေပါတယ်။သမီးလေးရဲ့စိုက်ကဲတန်းကိုနားဆွင့်ကြည့်ပေမဲ့လည်းမကြားရသေးတာကြောင့်တအောင်နဲ့ထိုင်းဆောင်နေပါသေးတယ်။မဖြစ်သေးပါဘူး။သမီးလေးလည်းနောက်မှမကြဘူးလား။သူ့ရဲ့တငယ်ချင်းရဲ့အိမ်မှာအိမ်မဆိုရင်လည်းသမီးကပြောမသွားဘူး။အဲ့လိုတွေးပြီးတော့အိမ်ကိုပြန်လာခဲ့ပါတယ်။အဖေခေါ်ပြီးတော့မြို့ကိုလိုက်သွားကသမီးရဲ့တငယ်ချင်းတွေကိုမေးကြည့်ပေမဲ့လည်းရီမွန်လေးနေ့လေရပြန်သွားတဲ့အကြောင်းသိရပါတယ်။ကိုမကောင်စိတ်ပူရပြီလေ။ဒီမှလည်းမရှိအိမ်ကိုလည်းမရောက်သေးကမန်ကနေပြန်လာပြီးလူစုကတမီးငယ်ကိုရှာပုံတော့ဖွင့်ပါတယ်မတွေ့ပါဘူးမိဘနှစ်ပါးလည်းတောကအပူမီတွေလောင်ကျော်ပါတယ်ရွာလုံးကျွတ်ရှာပြီးမဲ့လည်းတမီးလေးရဲ့တည်င်းအစနာတော့မရှာပါဘူးလူရောဆိုင်ကယ်ပါပျောက်နေရကြောင်းတမီးလေးလင်းနောက်လိုက်သွားတယ်လို့ပြောရအောင်ကလည်းတမီးလေးမှာချစ်သူရည်စားရှိရလို့လည်းမကြောက်ဘူးပါဘူးတညာတော့ချိန်မှာမောင်ရီကတရားထိုင်နေရင်အာယုံထဲမှာမိမငယ်တယောက်ရဲ့ပုံစံပေါ်လာပါတယ်သူမရဲ့ပုံစံမှာတကူလုံးရေတွေရွှဲနေပြီးခိုက်ခိုက်တုံနေရှာပါတယ်မောင်ရီကဲကိုအာကိုတကြီးအကြီးနဲ့ကြီးကတခုခုပြောစင်နေဟန်ရှိပါတယ်။ညီမပြောစံရှိရမကြောက်မရုံပြောပါနော်။သူကအဲ့လိုအမိန်ပေးလိုက်တဲ့အခါမှာဆရာညီမကိုကဲပါညီမကိုကဲပေးပါညီမကိုတတ်သွားတဲ့တရက်ခန်းကိုဖမ်းမိအောင်လုပ်ပေးပါဆရာ။ကိုကြီးပါနော်ဆရာ။သူမကခက်ခိုက်တုံနေတဲ့နှကန်းနဲ့ကိုကြီးပါတစားစားပြောပါတယ်။ကိုကြီးဒါကတော့ဟုတ်ပါပြီ။အကြောင်းရဲ့ကိစ္စလေးလည်းပြောပါဘလို့များဖြစ်တာလဲ။ညီမတို့လူသုံးယောက်ကမတရားတက်ပြီးတော့ကန်ထဲမှာပစ်ချထားခဲ့ရဲ့ဆရာညီမကန်ထဲကနေထွက်လို့လည်းမရဘူးညီမရဲ့မိဘတွေအပူတပြင်းနဲ့ရှာနေကြတာညီမတွေ့ပါတယ်ဒါပေမဲ့ညီမသူတို့နဲ့ထိတွေ့လို့မရဘူးဒီရွာရဲ့ရှေးခံယူပြောတာလားညီမငယ်ညီမငယ်တက်ခဲ့တဲ့သူတွေရောညီမသိတာဟုတ်တယ်ဆရာဒီကန်လာရွာရဲ့ကန်ထဲမှာညီမရှိနေပါတယ်သူတို့ကညီမကိုတက်ပြီးတော့လက်နောက်ပြန်ကြိုးချီထားတယ်အလောင်းပေါ်လာမှဆိုလို့ညီမရဲ့ခြေထောက်ကိုကြောက်တုံးကြီးနဲ့တွဲချီထားတယ်ဆရာရှက်ဆက်လိုက်ကြတာစိတ်ချပါဆရာညီမအတွက်တရားမျှတမှုရစေရမယ်အာယုံထဲမှာမိမငယ်ရဲ့ရုပ်တံကတဖြည်းဖြည်းနဲ့ဝေဝါးပြောက်ကွယ်သွားပါတယ်သူလည်းတရားဖြုတ်လိုက်ပြီးရဲ့နောက်ဆရာတော်ကိုလှမ်းကြည့်လိုက်တဲ့အခါမှာဆရာတော်လည်းတရားဖြုတ်ပြီးဖြစ်တာကြောင့်အကျိုးကြောင့်ပြပြပြီးရွာထဲကိုဆင်းလာခဲ့ပါတယ်ကံမမောဖြစ်သွားတဲ့အခါမှာကံတောင်တနေရာမှာရေတွေပေါ်လာပြီးအာယုံထဲမှာမိမငယ်ပေါ်လာပါတယ်ဆူရှဲနေရဲ့ခန္ဓာနဲ့ပါအဲ့ဒီရေပွက်နေတဲ့နေရာကတခြားသူတွေကြည့်ရင်တော့ဘာမှမမြင်ရပါပဲလေ။မောင်ရီကရောကန်ထဲကမိမငယ်ကိုလှမ်းပြီးတော့မြင်ရပါတယ်။ဆရာညီမရဲ့အိမ်ကိုသွားပါ။အကျိုးကြောင့်ပြပြပြီးတော့ညီမကိုလာပြီးတော့ဆေးခိုင်းပေးပါ။ညီမမွန်းချက်လှပါပြီ။အဲ့ဒီမိမငယ်ကသူ့မရဲ့အိမ်ကိုလမ်းညွှန်လိုက်ပါတယ်။အင်းရှင်တို့အင်းရှင်တို့ဒါဆရာမလေးစွရင်မွန်ရဲ့အိမ်မလားခင်ဗျ။သူရဲ့တန်းကြားတဲ့အခါမှာအိမ်ထဲကနေပူဆွေးတော့ကရောက်နေပုံပေါ်တဲ့အသက်40ရွယ်လင်မယားနှစ်ယောက်ထွက်လာပါတယ်။ဟုတ်ပါတယ်ကွယ်။တူကြီးကတမီးရဲ့တငယ်ချင်းလား။မောင်ရင်အလာကောင်းပြီမဲ့အခါနှောင်းသွားခဲ့ပြီမောင်ရင်ရဲ့။ဟုတ်တယ်တမီးလေးဖယ်သွားမယ်မသိတော့ပါဘူးသားရဲ့။လင်မယားနှစ်ယောက်ကမျက်ရည်မျက်ခွက်တွေနဲ့ဘဲစီဘဲဝဲရောက်နေမှမသိတဲ့တမီးငယ်ကိုတန်တားကလွန်စွန်နေကြပါတယ်။ကျွန်တော်စွရင်မရှိတဲ့နေရာကိုသိပါတယ်အဲ့ဒါဦးလေးတို့လာပြီးတော့ပြောပြတာပါ။ဒီစကားကိုကြားတာနဲ့လင်မယားနှစ်ယောက်စလုံးရဲ့မျက်လာတွေကမျောလင်းချက်ရောင်ကြီးတန်းသွားပါတယ်။တကယ်။ဟောကျေးဇူးတင်လိုက်တာအသားရေ။တမီးလေးရှိရဲ့နေရာလိုက်ပြပေးပါအသားရေနော်။မောင်ရီကလည်းအဲ့လင်မယားနှစ်ယောက်ကိုကြည့်ပြီးတနာနေမိပါတယ်။သူကရှေ့ရပင်ဦးဆောင်သွားပါတယ်။
တို့ရဲ့နောက်မှာတော့စုရင်မွေရဲ့မိဘနှစ်ပါးနဲ့အတူရွာသူရွာသားအချို့ပါလိုက်ပါလာပါတယ်။ကံပတ်ဥတီသွားနေရကြောင့်ရွာသူရွာသားတို့ရဲ့စိတ်ထဲမှာဆရာမလေးတခုခုများဖြစ်နေသလားလို့စုရင်စီတီဖြစ်လာပါတယ်။ကံတောက်နေရာရောက်တဲ့အခါမှာမောင်ရီကရရက်လိုက်ပြီးဒီကံရဲ့အောက်ခြေမှာစုရင်မွေရှိပါတယ်။ရေကူးတက်တဲ့သူကဒီကံနဲ့ဆင်းပြီးတော့ဆဲပြီးပါ။မောင်ရီကအဲ့လိုပြောလိုက်တာကြောင့်စုရင်မွေရဲ့မိဘနဲ့ဖခင်မှာနှစ်ဦးစလုံးကလည်းမလေးတမီးရဲ့အဖြစ်စိုးလာကြည်လားကွယ်။ကိုကောင်ရဲ့တမီးလေးကိုသွားခေါ်ပါဦးတော်။ဥမောင်ကောင်ကတော့ယောက်ျားကြီးတံမဲ့မျက်ရည်ဆက်လက်ဖြစ်နေပါရဲ့။ရေကူးတက်တဲ့သူတွေကမောင်ရီကဲညွန်ပြတဲ့နေရာကိုခုံဆင်းလိုက်ပြီးရေထဲငုပ်ကရှာဖွေကြပါရဲ့။အာဒီမှာတခုခုရှိနေရဲ့ဟဲ့။ရေအောင်မှငုံနေတဲ့သူတယောက်ကထပြီးတော့ပြောဆိုရကြ။အဲ့နေရာကိုစုပြီးရှာလိုက်တဲ့အခါမှာကြောက်တုံးနဲ့တွဲချီထားတဲ့အမျိုးသမီးရုံလာပါလာပါရဲ့။ဟမ်ဆရာမလေး။ဟာတကယ်ပဲဆရာမလေးပဲ။အလောင်းကအပေါ်တော်မရောက်သေးပေမဲ့လေကံပေါ်မှာရှိတဲ့သူတွေကဆီယမာလေးရဲ့အလောင်းမှန်းတမ်းပြီးတော့တည်ကြပါရယ်မလေးတမီးရဲ့အမေကိုထားကြည့်ပါဟုတ်ကဲ့ဟာဓမ္မတန်ဓမ္မတန်သတိထားပါဦးဓမ္မတန်မှာတမီးလေးကိုကြည့်ပြီးငိုနေရင်းနဲ့သတိလည်သွားပါရယ်ဥမောင်ကောင်ကတော့မိမောင်တလဲတမီးကိုတလဲကြည့်ပြီးငါတမီးကအလိုလိုနဲ့တရားတာမဟုတ်ဘူးသူများတက်လို့တရားတာဘယ်ကောင်ကငါတမီးကိုများတက်ရကြတာလဲကွာဆရာမလေးကိုဘယ်သူများတတ်လိုက်ကြလဲဗျာလှုပ်ရလိုက်ကြတာဆရာမလေးမှာရန်ညွန်ရစာလည်းမရှိပါဘူးတရားတပါပြောဆိုနေကြပြီးတော့မောင်ရီကဲကိုတင်ငါမကင်းတဲ့အကြည့်တွေနဲ့ကြည်လာကြပါတယ်။ "तू ကဘသူလဲ?ဆရာမလေးဒီမှာရှိနေအောင် तू ကဘာလို့သိနေရလဲ?"ဟုတ်တယ် तू မမြင်ဘူး။မောင်ရီကဲလည်းအချိန်နေတင်းမာလာမှကိုသိရအောင်။ကျွန်တော်ကတာလွန်ရွာရှိခဲ့ပါဒီကံလာရွာမှာဆရာတော်နဲ့အတူအဋ္ဌံလာဝင်တာပါ။ကျွန်တော်တရားထိုင်နေတော့မှဒီကညီမငယ်ကအကူညီလာတောင်းလို့ကူညီရတာပါ။ပြီးတော့သူ့ကိုတတ်ခဲ့တဲ့သူတွေကိုလည်းပြောပြထားပါရယ်။စံပွားကြောမြင့်နဲ့ဝင်းဖေဆိုတဲ့သူတွေပါတဲ့။ဟမ်ဟာဟိုအမိုးသမားသုံးယောက်။ဟာတိတ်နေတယ်ဒီသုံးယောက်အရင်ကလည်းငါ့သမီးကိုနှောက်ရှက်ကြတာ။အေးဒီကောင်နဲ့ငါကိုယ်တိုင်အသေးတတ်မယ်။စိတ်လျှော့ပါဦးလေး။သူတို့ပြေးလို့မလွတ်ပါဘူး။သူတို့ကိုဟိုဘက်ကရွာတဲ့လူတွေကဖမ်းပြီးတော့ခေါ်လာပါလိမ့်မယ်။မောင်ရီကအဲ့လိုပြောလိုက်ပြီးရဲ့နောက်ခဏကြာမှကံလာရွာရဲ့တောင်ပေါ်မှာရှိတဲ့ဗရောင်းရွာတကြီးနဲ့သူ့ရဲ့လူအချို့ကလူသုံးယောက်ကိုဖမ်းခေါ်လာပါရယ်။အဲ့လူသုံးယောက်ကလည်းဥမောင်ကောင်မြင်တဲ့အခါမှာခွန့်လို့ပါဦးလေးကကျွန်တော်တို့မှဟမ်ငါသမီးကိုတတ်ပြီးတော့ငါခွန့်လို့ရမှာလေလား။တေစားနေလို့ရီ။ဥမောင်ကောင်ကလည်းအဲ့သုံးယောက်ကိုဒေါကြီးမောကြီးနဲ့လက်သီးစာကျွေးပါရယ်။စိတ်ထဲပါမကောင်။ဥပရိယသူတို့အပြစ်ပေးလိုက်ပါလိမ့်မယ်။အေးတန်နဲ့တူကံလာရွာတကြီးနဲ့ယူနီဖောင်းအပြည့်စုံဝတ်ထားတဲ့ရဲတပ်သားလေးသုံးယောက်ကိုတွေ့လိုက်ပါရယ်။ကိုဆန်းလာဒီကောင်တွေကိုဖမ်းလာပြီလို့ကျေးဇူးတင်ပါရယ်။ဌာနဲ့ဘလို့လုပ်ပြီးတော့ဖမ်းလိုက်တာလဲ။ဒီကောင်တွေကရွာကိုစိုက်ကြတဲ့စည်းလာရောက်နေလေ။ပြီးတော့သူတို့ကြီးကလည်းခဏမငြိဘူးတခိုးလူမီတလို့ပဲ။တိုက်ဆိုင်နေတော့ဒီဘာဆီယမာလေးကစိုက်ကနဲ့အတူပျောက်သွားတာတဲ့။ဌာနဲ့ပဲတန်ရရှိလို့ဖမ်းထားလိုက်တာ။ခုတော့ထင်းတဲ့အတိုင်းပဲ။ရဲသားတွေကအဲ့သုံးယောက်ကိုလွှဲပြောင်းယူလိုက်ပြီးစစ်ဆေးပါရယ်။ကဲမင်းတို့တောင်ဒီကမိန်ကလေးကိုလူရတတ်သလားတတ်မိပါတယ်ဆရာဘာအတွက်တတ်ရတာလဲသူ့ကိုရီစားစကားပြောတာလက်မခံလို့ဒေါသထွက်ပြီးတော့တတ်မိပါတယ်ဆရာဘယ်နေ့တော့လဲစနေနေ့ရပါသူမြို့သွားတော့ကံမမတွေ့လို့တားပြီးတော့ရီစားစကားပြောပါတယ်သူကလက်မခံမနဲ့ဂလန်ကစံလို့တတ်ပြီးတော့ကံနဲ့အလောင်းဖြောက်လိုက်တာပါစိုက်ကယ်ရောယူပြီးတော့ဟိုဘက်ရွာမှာသွားရောက်မလို့ပါလူငယ်တွေတောင်ယောက်ကတော့မကွယ်မဝှက်ပဲဖြောင့်ချက်ပေးကြပါတယ်ရွာသူရွာသားတွေကတော့ဆီယမာလေးအတွက်ဖြစ်မဲ့စိန်နိုင်ဖြစ်ကြပါရယ်။အဲ့တုံယောက်ကတော့ဥပရေဘက်ကနေထောင်နဲ့တသက်တကြွအပြစ်ပေးလိုက်ပါရယ်။ဆီယမာလေးအလောင်းကိုကောင်းမွန်စွာနဲ့မြေမြုပ်တကြွပေးလိုက်ကြပါရယ်။စေနာပြေးပါရယ်ဆီယမာလေးကိုရွာလုံးကျော်လိုက်ပို့ကြပါရယ်။တပည့်လေးတွေကလည်းဆီယမာလေးကိုနှမြတာတာဖြစ်ပြီးငိုယူကြပါရယ်။တရားလုံးကလည်းဆီယမာလေးအတွက်ဖြစ်မဲ့စိန်နိုင်ဖြစ်ကြပါရယ်။ဒိဋ္ဌံကိုရဲ့ပြညောက်တဲ့နေမှာမောင်ရီကတရားထိုင်နေတဲ့အချိန်မှာမိမငယ်တူကိုတွေ့ရပါရယ်။သူမကမောင်ရီကဲကိုကျေးဇူးတင်ကြောင်းပြောပြီးဝေဝါးပြောက်ကွယ်သွားပါတယ်။အိမ်မိမငယ်ကတော့ကံထဲမှာအလောင်းဖြောက်ခံရတဲ့ဆရာမလေးစုရည်မုံပဲဖြစ်ပါတယ်။မောင်ရီကဲနဲ့တပွဲတော့အောက်လန်းအတက်စာစစ်အမှတ်30နေရပူဆက်ဆက်ကြီးမှာသူ့ရဲ့ပါပြင်ပေါ်ရောက်ခါမှာသူနိုးလာပါတယ်။သူထကြည့်လိုက်တဲ့အခါမှာအချိန်တော့အတော်ပင်လင့်နေပါပြီ။ညလုံးပုတ်ကဒီနေ့ပို့ဝမ်းစာအတွက်ဗမာရှာရမယ်ဆိုတာကိုသူစဉ်းစားပါတယ်။သူ့ရဲ့အုံနောက်ကစဉ်းစားနေရုံမှာသူ့ရဲ့ဘိုက်ကတကွိကွိနဲ့ဆန္နာပြလို့နေခဲ့ပါရယ်ဒီချိန်မှာတော့ရွာထဲမှာရှိတဲ့သူတွေအကုန်လုံးလုပ်ငန်းတွေကိုဝင်ရောက်ကုန်ကြပြီလို့လည်းသူတွေးမိပါရယ်ဒါကြောင့်သူ့ရဲ့ကိုယ်ပိုင်အရာလေးအတွင်အားလေးထလာကအဖဘရပွားရှိလာတဲ့ဆောင်းကိုခောက်သိမ်းလိုက်ပြီးရဲ့နောက်အောက်ကိုဆင်းလာခဲ့ပါရယ်
အစီအစဉ်တိုင်းရွာရဲကိုတုတ်ချစ်တင်ကလူရိပ်လူချေကြည်ပါရယ်အချိန်ဤဟာမှာအိမ်အိမ်လေးကိုဝင်ကထမင်းဥဟင်ဥတွေလှန်လောရှောက်ဖေးကအပတရားစားတော့ပါရယ်ဟင်ဘိုးလေးဘုံငနဲ့တကားဖွင့်တာနဲ့တူတကားပေါက်ပါတွက်ပြီးတော့ခါထပ်ပြီးတော့ရက်နေတဲ့သူကတော့အေးရှင်ဘိုးလာကုန်ဖြစ်ပါရယ်ဟေးကောင်တာနော်မင်းငါအိမ်ကထမင်းဟင်းတွေခိုးစားပြန်ပြီလားตั๊วตั๊วตะโคเลยงาย้ายตัดมิรอเมกว่าตะคาเล่หม่องตะคาเล่หม่องจะจะน่ะไบซ่าโลบาโบกุ๋นเฮ้เมไบซ่าตะช้าเนี่ยมาตั๊วพี่รอชาซ่าลีบะลุงง่ายเนี่ยโคဝင်อ่ะเลยตะโคหลุมีตั๊วเรตานอก็รอเม็ดนึงเลีเนี่ยอูหลากุ๋นโกจีบาเรโบหลากุ๋นก็รอปั๊วซ่าเจนี่เยทะเมอูฮิ้นอูรีโกจีบีดอดาริปูพี่รอถั่วลาบาเรดิคว้ยมาดาก็รองาดอดาลาสั่วนี่เรโอเคกว่าနာရဲဘိုးရဲ့ကျွန်တော်တော့မခိုးစားတော့ပါဘူးဗျာဘိုးလာကွင်အပါလာရဲ့လက်တီချက်တွေကြောင့်တာတော့ခင်ဗျာမြေပြင်ပေါ်မှာခွေလဲကျသွားပါတယ်သွားစမှာငါတတ်မိတော့မင်းမင်းနောက်တစ်ခါငါအိမ်ကထမင်းဟင်းနဲ့ခိုးစားလို့တော့သိပြီသားမှတ်နော်ဘိုးလာကွင်ကစိတ်တူတူနဲ့မောင်းထုတ်လိုက်တဲ့အခါမှာတာတော့လည်းအတင်းမိထလာကမိမိနေရာရှိတဲ့ရွာပြင်ပမှာရှိတဲ့ညောင်မင်းကြီးကိုပြန်လာခဲ့ပါတယ်ဘိုက်ကလည်းစားအထိုးလဲခံရတဲ့ပါကလည်းသွားကြလို့မတက်နာလှပါတယ်အသေးစင်းလေဘာလို့ငါအရန်ကန်ဆိုနေရလဲတောင်တော်ကသူ့ရဲ့ဘွားကိုမုန်းတီးမိပါတယ်မိဘစိတ်မျိုးမရှိတဲ့တကောင်ကျက်တမျက်နာခြေတလုံးအိမ်နိုင်ဘဝအသက်ကတော့15နှစ်အရွယ်သားသားကလေးတယောက်သူ့ရဲ့မိဘတွေမှာသူ့ဘာယာစာဖြစ်ပြီးလူရသွဲမခံရတဲ့လူရန်စာဖြစ်ပါတယ်မိဘရှိစဉ်ကတုတ်တံမှာတဲလီထုတ်ကနေခွင့်ရပြီမလဲမိဘနှစ်ပါးဆုံးပါသွားတဲ့နောက်မှာတော့တုတ်တံမှာသူနေခွင့်မရှိတော့ပါဘူးအဲဒါကြောင့်ရပြန်မှရှိတဲ့ညောင်မင်းကြီးမှာသူနေရပါတယ်အဲ့ညောင်မင်းကြီးကတော့အကန့်ခတ်ကြီးမဝေးစားပါရယ်မနိုင်မမြင့်ညောင်မင်းကွာကြမှာတာနော့ကရရဆောင်ကလေးနဲ့အိမ်ယာဖွဲကနေရရှာပါရယ်သူအားတနာမဲ့သူလဲတယောက်တလေမှမရှိပါဘူးနေပူမိုးရမရှာဒီနေရာမှာသာသူနေရပါရယ်ဝတ်ထားတဲ့အဝတ်ထည်တွေကလည်းအကွက်ပင်မပေါ်တော့တဲ့ခြေထဲမှာအပေါက်ပြဲတွေကဗရပွားရှိပါရယ်ပိုက်စားတဲ့အခါမှာရွာရဲကိုသွားပြီးအစားတောက်တောင်းပါရယ်အစားတော့ကြည်ပြူကြပြီးမဲ့လဲကြာလာတဲ့အခါမှာတော့ပေးကတ်တဲ့သူတွေမရှိတော့ပါဘူးဒီချိန်မျိုးမှာတာနောကခိုးစားပါရယ်လူမိတဲ့ခါမှာအထုထားထိုးကျိတ်ခံရပါရယ်သို့တော်လဲတဝန်းတစ်ခါအတွက်သူ့အသာအနာခံပြီးခိုးစားပါရယ်ဒါကတော့တာနောရဲ့နေ့စဉ်လုပ်တာရဲ့အလုပ်ပါရွာတိုင်းမှာအိမ်တိုင်းစီမိဖို့ကြောင့်မှသူမဝင်မှုတာမရှိပါဘူးဝင်ရရတော့အပေါမှန်သမျှသူဝင်ပြီးတော့ထမင်းဟင်းခိုးစားပါရယ်သူ့ရဲ့ဝမ်းပြေရေးအတွက်မတတ်တာလို့သာခိုးစားခြင်းမှာထမင်းဟင်းမှလွဲပြီးကျန်တဲ့မြေတီပစ္စည်းအုပ်ဆောင်မှခိုးဖို့ရမစိုးထားစိတ်နေတော့သူမပြတ်မှားပါဘူး။ဒီနေ့မှာတော့ရွာရဲကိုထုံးစံအတိုင်းထမင်းဟင်းစားရဖို့အတွက်သွားခဲ့ပါရယ်။ထုံးစံမှာရွာရဲမှာရှိတဲ့ဒေါ်ရွေးရဲ့အိမ်မှာလူများစုရုံးရရှိနေတာကိုတွေ့ရပါရယ်။သူလည်းကလေးပီပီဆက်ဆူကျင်လာကြလူတော်ရဲကိုတိုးပြီးတော့သွားကြည့်ရဲ့ချိန်မှာတာတော့တခိုးလေးဖမ်းလာကြဟ။ဖမ်းပြီးတော့ရိုက်တက်လိုက်ကြ။ငငယ်ရွယ်ရွယ်နဲ့သူများအိမ်ကထမင်းဟင်းမှမကောက်ရွှေငွေတွေပါခိုးနေပြီ။ဒီကောင်ကြီးလာရင်တခိုးတည်းများကြီးဖြစ်လိမ့်မယ်။ဖမ်းကြကွာ။လူအုပ်ထဲမှာရှိတဲ့သူတွေကတာနော့ကိုမြင်တဲ့အခါမှာဖမ်းညာစီကြဖို့ပြောတာကြောင့်တာနော့လည်းနားမလည်နိုင်ဖြစ်ပြီးဘာလဲဗျဘာလို့ကြောက်ဖမ်းဖို့ပြောကြတာလဲဟမ်မဲတခိုးကသူများဥစ္စာခိုးပြီးမသိကြအောင်ဆောင်နေသေးတယ်ဟုတ်ပါငငယ်ရွယ်ရွယ်နဲ့အကျင့်ကြီးများပြက်နေလိုက်တာဖမ်းဖမ်းကြားလိုက်ရတဲ့စကားတွေကြောင့်သူ့ကိုတခိုးဖြစ်ဆွဆွဲနေကြမှသူသဘောပေါက်လိုက်ပါတယ်ကျွန်တော်ထမင်းဟင်းရလွဲပြီးတော့ဘာပြည့်စစ်တခုမှမခိုးမဝှက်ရပါဘူးဗျာအမဲတခိုးကတူတူတခိုးပါလို့ဝန်ခံမှမလားငါပစ္စည်းပြန်ပေးနော်တာနော်ငါနေကိုထမင်းဟင်းကောင်းကောင်းကျွေးပါမယ်ဖာပစ္စည်းလဲတော်၍ခမရပစ္စည်းကျုပ်ဘာမှမခိုးရအောင်နော်မင်းမခိုးရင်ဘသူခိုးမှာတော့တာနော်ရွာရဲရအိမ်တိုင်းစီထမင်းဟင်းလိုက်ခိုးစားနေနေမဟုတ်လို့ဘသူလဲထမင်းဟင်းเนี่ยကျုပ်ကစလုံးလို့ခိုးစားရတာပါဗျာတခြားပစ္စည်းတွေကျုပ်ဘာမှမခိုးอยู่ပါဘူးခိုးတယ်ဆိုခိုးတယ်ဗောတာနော်ဟာဟိုနေ့ကနေငါအိမ်နေဝင်သွားတာဟိုဘက်အိမ်ကပွေးမှမြင်းနေဟဲ့နေဘာလို့ညင်းနေရလဲအသားမနာခြင်းငါပြည့်စီပြတ်အပ်ပါတာနော်တာနော်ကသူမခိုးရတဲ့အကြောင်းတစ်ဖွာဖွာပြောပြီးမြင်လေတရွာလုံးကသူ့ကိုတခိုးလို့ဆွဆဲပြီးတကြီးရဲ့လက်ကိုအပ်ပြီးရဲ့နော်ဝန်ခံအောင်တိုင်မာချီလိုက်ပါရယ်ရိုက်ပုတ်ပြီးတော့လေမီးမြကြပါရယ်တာနော်လည်းမခိုးရကြောင်းသာတွင်တွင်ပြောပါရယ်နောက်ဆုံးမှာတရွာလုံးရဲ့ဆွဆဲချက်ကြောင့်တာနော်မှာရိုက်နဲ့ခံရပြီးတော့မိမျောသွားပါရယ်ရွာသူရွာသားတွေကလည်းတာနော်တည်အမှန်နဲ့ရွာပြင်မှာရှိတဲ့တာနော်နေထိုင်ရာညောင်မင်းအောင်မှာသွားပြစ်ထားလိုက်ပါရယ်နှစ်ပေါင်းတော်ကြာသွားတဲ့အခါမှာရွာမှာရှိတဲ့သူတွေကတာနော့ကိုမိမိပြပြပဲရှိသားပါတယ်။ထမင်းဟင်းခိုးစားတဲ့တခိုးကလေးရဲ့လက်ကနေလွတ်မြောက်သွားကြတယ်လို့တာနော့အပေါ်မှာအထင်မှားပြီးတော့လက်လွန်ခဲ့ကြသည်ကိုလည်းတရွာလုံးကစိတ်မကောင်းဖြစ်ကြပါရဲ့
ေချာမသိပဲတာနောကိုဆွဆွဲခဲ့ကြတဲ့ဒေါ်ရီလည်းတာနောကိုတခိုးလို့ဆွဆွဲမိခဲ့တဲ့အတွက်တွေးရင်းနဲ့နောင်နာရပါတယ်။မိမိရဲ့ပစ္စည်းဥစ္စာတွေကတာနောဆိုတဲ့ကလေးခိုးဝတ်ခဲ့တာမဟုတ်ပဲသူ့ရဲ့အယက်သမားဖဲသမားဖြစ်တဲ့တားတော်မကခိုးဝတ်ခဲ့ခြင်းမှာပြည့်ပြည့်မရတော့တဲ့အမှားအတွက်နောင်နာရယုံကလည်းပြီးဘာမှမတတ်နိုင်တော့ပါဘူး။တာနောလည်းတည်သလားရှင်သလားတရားလုံးမသိကြပါဘူး။ညနေမှောက်ရီတရောအချိန်မှာတော့ကုန်းဆောင်ရွာကိုလူတယောက်ရောက်လာခဲ့ပါတယ်။အဲ့လူရဲ့ပုံမှန်တင်မြင်ကတော့မုတ်စိတ်ကျင်ဆွေများကသူ့ရဲ့ရုပ်ရည်ကိုပို့ပြီးတော့ရင်ရောစေပါတယ်။သူလည်းရွာထဲကိုမဝင်မဲရွာပြန်မှာရှိတဲ့ညောင်မင်းထံမှာညှိုးငယ်စွာနေပါတယ်။သူ့ရဲ့မျက်ဝန်းတွေကလည်းအတိတ်ကနာကြီးစရာအကြောင်းတွေကိုပြန်ပြီးတော့မြင်အောင်နေပါတယ်။အဲ့ညမှာတော့သူကညောင်မင်းထံမှာသာအိတ်ဆက်အနားယူပါတယ်။မနက်မိုးလေးနဲ့ခါမှာရွာထဲကိုသွားပြီးဒေါ်ရွေးရဲ့အိမ်ထဲဝင်သွားပြီးခဏကြာတဲ့ခါမှာပြန်ထွက်သွားပါတယ်။အလောက်ကပြန်လာတဲ့ဒေါ်ရွေးရဲ့ချီမအုံမီကအိမ်ဝိုင်းနဲ့ဝင်ဝင်ချင်းအာကနဲ့ဆိုတဲ့အတန်တစ်ချက်များသာအော်ပြီးအယုတ်ကျပြန်လဲကျသွားပါတယ်။ပြန်လဲထမလာပါဘူး။အဲ့ချင်းအောင်မြင်တဲ့မအုံမီရဲ့သမီးဖြစ်သူကလည်းမိငယ်လဲကျတာကိုမြင်ပြီးအလန့်တကြားနဲ့အိမ်ဝန်းနဲ့ကိုပြေးဝင်ပြန်ပါတယ်။သူလည်းအာလို့သာအော်နိုင်ပြီးတော့လဲကျသွားပြန်ပါတယ်။လမ်းသားလမ်းလာတွေကအဲ့အချင်းအောင်မြင်ပြီးတကြီးကိုသွားတိုင်ကြပါတယ်။တကြီးကလည်းချက်ချင်းပဲဒေါ်ရွေးရဲ့အိမ်ကိုလာခဲ့ပြီးဘလို့ဖြစ်ရတာလဲမြင့်မြတ်တဲ့တီပြောပါဦး။မအုံးမေကတော်ရဲရနေအပြန်ဒီအိမ်ဝင်နဲ့ဝင်သွားတာအားလို့တစ်ချက်ပဲအွန်လိုင်းပြီးတော့လဲကျသွားတဲ့တကြီးပြီးတော့သူ့ရဲ့သမီးလေးလည်းအကောင်းကြီးကနေသူ့အမေလဲကျတာသွားထုတ်ဖို့အိမ်ဝင်နဲ့အဝင်မှာပဲလဲကျသွားပြန်တယ်။ဟေးဟုတ်လားထိုးတော့ထိုးနေပြီဒီအိမ်ဝင်နဲ့ဘယ်သူမှမဝင်ကြသေးနဲ့ဟေ့ထိုးစင်မှာပဲဒေါ်ရွေရတစ်ဖက်ရွာနေပြန်လာတဲ့ချွေးမနဲ့မိဖြစ်သူကိုစိတ်မကောင်းစားမြင်ရပါတယ်။ဒေါ်ရွေမွေးထားတဲ့ခွေးကြီးကလည်းဘူးမတိပါမတိနဲ့အိမ်ဝင်နဲ့ဝင်သွားတဲ့အခါမှာတခိန်ခိန်လို့သာအွန်လိုင်းပြီးလဲကျသေးဆုံးသွားပြန်ပါတယ်။ဒီအိမ်ဝန်းထဲမှာဘလို့ဘေးရနေရရှိနေတယ်တော့မသိဘူးဟေ့ဘယ်တက်ရှိမှလဲအဝင်မခံဘူးဆရာသမားခေါ်ကြည့်ရမယ်ဟိုဘက်ရွာဆရာလေးမောင်ကြီးကိုသွားပြင်ကြည့်တကြီးရဲ့အမေတိုင်းရွာထဲမှာရှိတဲ့လူတယောက်ကတရောတော်ပါနဲ့တလုံးရွာကိုထွက်သွားပါတယ်ဒေါ်ရွေးရဲ့အိမ်နဲ့ခက်ဝေးဝေးမှာရှိတဲ့တစ်ပင်အကွဲတနေရာမှာတော့လူတယောက်ကဒေါ်ရွေးမိသားစုအဖြစ်ပြက်ကိုအားရချင်းနဲ့စွာကြည်လျက်ရှိပါတယ်တအောက်ကြတဲ့အခါမှာရွာသားပြန်ရောက်လာပြီးအသက်ငယ်ငယ်ဆရာတယောက်လည်းပါလာခဲ့ပါတယ်အဒီအိမ်မှာဆရာမောင်ရီကအိမ်ပပလေးကိုကြည့်လိုက်ပြီးမယ်လေတပွဲတို့အောင်လက်အတန်နဲ့တိုက်ထားတာကိုတွေ့ရပါတယ်။အများသူငါလည်းတည်စီအလုံးကကရော့ဝဲအမြန်ပြင်ခိုင်းလိုက်ပါတယ်။ကဲအင်းရှင်ဒေါ်ရွေးရဲ့အိမ်ကိုတိုက်ထားတဲ့အဆွဲရှင်ငါအရှိရောက်စီနှောက်နေခြင်းမရှိစေရ။အဲ့လိုအမေပြန်လိုက်တဲ့အခါမှာထိုင်နေတဲ့ဒေါ်ရွေးကတဆတ်ဆတ်တုံသွားပြီးမောင်ရီကရှိကိုပို့ပြီးတော့တူလာပါတယ်။ဒီအိမ်ကိုဘာလုပ်ထားလဲအမှန်တိုင်းဖြေပါ။အောင်လက်အတိုင်နဲ့တိုက်ထားပါရစေ။ဟုတ်ပြီ။ဘာကြောင့်တိုက်ထားတာလဲ။ကျွန်တော်တို့ကိုစိတ်နာလို့ပါကျွန်တော်တခိုးလို့ဆွဆွဲပြီးရိုက်ပုတ်ထုတ်နေကြတယ်အသက်မသေးအောင်တမဲပါပဲအညိုးတွေမထားလိနဲ့လေသူတို့ကမှားပြီးတော့ဆွဆွဲမိရနေမှာပါကျွန်တော်ကမခိုးရပါဘူးလို့ပြောတာတော့မှတရားလုံးအောင်မယုံကြအောင်ဆရာကျွန်တော်မသေးအောင်တမဲရိုက်တက်ထားတယ်ပြီးတော့ရွာပေကညောင်မင်းအောက်မှာလည်းလာပြီးတော့ပြစ်ထားကြတယ်ကျွန်တော်ပြန်ပြီးတော့တွေ့တိုင်းအယံနာခြင်းရတယ်ဆရာဘေးမှာနားထောင်နေကြတယ်ရွာသူရွာသားတို့ကလည်းလွန်ခဲ့တဲ့နှစ်တည်းကတာနောဆိုတဲ့ကလေးကိုတခိုးလို့ဆွဆွဲရိုက်နေခဲ့ခြင်းကိုပြန်ပြီးတော့အမှတ်ရလာတာကြောင့်ခေါင်းတော်မှမထောင်ရဲတော့ပါဘူးကဲကဲငါဆရာမေတ္တာရက်ခံပါတယ်ပြီးခဲ့တာတွေလည်းပြီးပြီဆိုတော့တင်လုပ်ထားတာတွေပြန်ပြီးတော့နှုတ်ယူသွားပါလှုပ်ပဲလှုပ်တတ်တာပြန်ပြီးတော့မယူတတ်ဘူးဆရာဟေးဒါဆိုရင်ဘယ်နဲ့တက်ယူဖို့တိုက်ထားရလဲသူတို့တအိမ်လုံးအတွက်အသက်6တပ်ပါဆရာဒီပညာတွေရောဘုရားနေတက်လာတယ်ကျွန်တော်ရွာနေထွက်သွားပြီးတော့ဘယ်ကိုသွားမှမသိဖြစ်နေတော့မှအဖိုးကြီးတယောက်ကကျွန်တော်ကိုသူနဲ့တူနေဖို့အတွက်ခေါ်ပါတယ်ဆရာကျွန်တော်လည်းလိုက်သွားခဲ့ပါတယ်နောက်တော့သူကအောက်လန်းဆရာတယောက်ဖြစ်နေမှသိလို့ကျွန်တော်ရဲ့နာကြီးကြွတဲ့ကြောင့်အောက်လန်းပညာသင်ပေးဖို့အတွက်တောင်းဆိုခဲ့ပါတယ်သူကတော့မတင်ချင်မှနဲ့ငါသားတဲ့အခုဘွားရောနောက်ဘွားအတွက်ရောကောင်းနေရမဟုတ်ဘူးတဲ့ကျွန်တော်ကလည်းအတင်းသင်ဖို့အတွက်ခွင့်တောင်းတော့သူလည်းမတက်သားလို့ကျွန်တော်တပွဲတို့အောက်လန်းအတက်ပဲသင်ပေးခဲ့ပါတယ်ဆရာဟုတ်ပါပြီဒါဆိုရင်အညိုးတိတွေမထားနဲ့ရောနော်လူဆိုတာအမားနဲ့ကင်တက်တဲ့အမျိုးမဟုတ်တဲ့အတွက်အတင်သွားလို့ရသွားနိုင်ပါပြီ။ကျေးဇူးပါဆရာ။ပယောဂကူရဲနေရာကတော့ဒေါ်ရွေးရဲ့အိမ်ပြီးမှရှိတဲ့မပွေးမရဲ့အိမ်ဖြစ်ပါတယ်။တာတော်လည်းဖះကိုရှ िख ိုးပြီးတော့ထွက်သွားပါတယ်။ကဲ။တကယ်စားတွေဖြစ်ရတာဟာရွာသူရွာသားတွေအမားနဲ့မကင်ပါဘူး။ဒီတော့တဦးပေါ်တဦးအညိုတိမထားကြပါနဲ့။အောင်းလန်းအတိုင်းနဲ့တိုက်တဲ့သူကလည်းတပွဲတို့အတက်တာဖြစ်တဲ့အတွက်ကြောင့်ဒီတစ်ခါပညာသုံးပြီးရင်သူနောက်ထပ်ဗာပညာမှမရှိတော့တဲ့ဖြူစင်တဲ့သူဖြစ်သွားပါပြီ။ဒေါ်ရွေးရဲ့အိမ်ကိုအသက်6သက်ထားပြီးတော့တိုက်ထားတဲ့အတွက်သုံးသက်တော့ပြေးသွားပြီ။နောက်ထပ်သုံးသက်အတွက်ကျမအရှင်သုံးကောင်ကိုအိမ်ဝိုင်းနဲ့လွှတ်လိုက်ပါ။ဟုတ်ဆရာ။ရွာသူရွာသားတို့ကလည်းမောင်ရေရဲ့ပြောတဲ့အတိုင်းကျက်သုံးကောင်ကိုအိမ်ဝိုင်းနဲ့လွှတ်လိုက်တဲ့အခါမှာပြုတ်ကျသေးဆုံးကုန်ပါတယ်။
Kek, atas cakap lepik dua bi isro, pa ani emam masihau, ayuai ne wenalu jabi. Mau ye kaya, ayu piu dale, jadi jadi rikaro, ayuai ne mui caya diwal. Taja mau ye kaya pe usamio wenawar. Mau ye kaya agam pegi cai miama, rawi kalle nguyulie, cuy mana milih piu tu siku api wenawar. Tika ma, jadi jadi rikale, ayuai ne go lay wenawar. Ayuai maro, rawi mida zui nguyudane lamu tawar. Shadu yadari garo tano po mende yaso se mirari go tribio nao na jabare. Hoke washi? Dine ten sabi doare apayne yu nasi yara preita duni ne tabo cha nita li melu nyole mi bare. Nao yadri male, chanshi niti apay zali rigo senza mabia ten sabi dao ma pjadetra tmari ya chane ligo samyo nasi mule mami jabane uno. Nasi yabi ke jari preita utiao chanzi rai ngule jizu tuwe dinshi bare shi.